ပြောလို့မနာတော့ပေါ့ဗျာဒီအရာလုံးကိုကျွန်တော်အားမရှိရအောင်ပါဗျာအဲ့ဒါတဲ့ဘယ်လိုမှပြည့်ရကြရအောင်ဟိုတရားရုံးနေအမှုစစ်တွေရဲရရှိတဲ့ပို့ပြီးတော့အရာလုံးပို့တည်ပြီးတော့ပြောနေရတာလေကျွန်တော်အခုညီငယ်လူတွေတရားမှမရှိရအောင်ဒီတဲ့အပြင်ပို့ပြီးတော့ကျွန်တော်တို့ပို့တည်နေရတယ်ဂျာနယ်မှာပြောနေရတယ်တလွဲစီဖြစ်နေတယ်ကျွန်တော်မှခါကြပြောအားမရှိတော့ဘူးမန်တရားဆိုဘာလဲကျွန်တော်လည်းမသိတော့
ြောရမှာပြီးတော့ကျွန်တော်သားလေးသမီးလေးတွေဖေမင်းမဲနေပါဟိုလင်မြောင်းကတော့ကလေးအရန်ကိုဒုက္ခရောက်နေသမီးလေးဆိုတော့ကြောက်တက်ရအောင်ကျွန်တော်သားလေးဆိုတော့နေမကောင်းကျွန်တော်မိမဆိုတော့အခုကိုဝင်ငားလာတဲ့ရောက်နေတယ်နော်တရားသူတို့မိသားစုပေါ်မှာကျွန်တော်တို့ရဲ့အလောက်တိမယုံမှခဲ့ပါဘူးအလောက်တိလည်းအောက်တန်းမကြခဲ့ပါဘူး